စည်းကွက်ထဲမှာပုံနှိပ်သတင်းမီဒီယာတွေအခက်အခဲရင်ဆိုင်နေရတာသိထားပေမဲ့ပြည်သူအကျိုးပြုသတင်းတွေရေးသားဖော်ပြမယ်ဆိုရင်ပြည်သူကအားပေးမယ်ဆိုတာယုံကြည်ပြီးမြမကစ်ဂျာနယ်တကူဒီဇင်ဘာ22ရက်နေ့ကမိတ်ဆက်ဖက်ဝေလိုက်ပါတယ်ပုံနှိပ်စာဆောင်ဖတ်တဲ့ပြည်သူတွေရောနေလာနေပေမဲ့တချို့ပုံနှိပ်စာဆောင်တွေဟာပြည်သူသိစေခြင်းနဲ့အကြောင်းအရာတွေကိုပုံပွင့်လင်းလင်းရေးသားဖော်ပြလို့အောင်မြင်နေတာမြင်ရတာကြောင့်မြမကစ်ကလည်းပြည်သူသိစေခြင်းနဲ့သတင်းချက်လက်တွေရရတင်းတင်းထုတ်ဝေသွားမယ်လို့ဥခင်ကျော်ကဆိုပါတယ်ကျွန်တော်မြမခေဟာအများပြည်သူတွေရဲ့ကောင်းကျိုးအတွက်အများဆုံးကနေမှန်နေလို့ယူဆရတယ်မှန်နေလို့သုံးသက်တယ်မှန်နေလို့လက်ခံတယ်လက်ခံပြီးတော့ကျွန်တော်တို့ရက်တည်ပြီးဆောင်ရွက်သွားမယ်ဆိုတဲ့အကြောင်းကိုပြည်သူတွေကိုကျွန်တော်တင်ပြချင်ပါတယ်မြမခေတင်းကြနေဟာဒီမိုကရေစီရဲ့ဥပဒေချက်လည်းဒီလိုဆိုလာပေမယ့်တင်းကြမ်းရဲ့တစ်ခုရဲ့ပုံစံနဲ့ကလျော်ညီအောင်ပဲကျွန်တော်တို့တည်ပါပါမယ်ပညာရေးကျန်းမာရေးစီမံရေးနဲ့လူမှုရေးကဏ္ဍတွေပဲထည့်သွင်းပေါ်ပြပေးသွားဖို့ရည်ရည်ရှိပါတယ်မြမကစ်ဂျာနယ်ဟာဒီမိုကရေစီအတွက်ဥပဒေချက်တည်တဲ့ဝင်ဆိုပေမယ့်တင်းကြမ်းနယ်ရဲ့အင်္ဂါရက်နဲ့ညီအောင်ပညာရေးကျန်းမာရေးစီးပွားရေးနဲ့လူမှုရေးအကြောင်းအရာတွေကိုထည့်သွင်းဖော်ပြပြီးအပတ်စဉ်တနင်္လာနေ့တိုင်းထုတ်ဝေသွားမယ်လို့ August Shorter မှာကျင်းပတဲ့မိတ်ဆက်ပွဲမှာပြောဆိုခဲ့ပါတယ်။ January ကြက်ကြက်တဲတဲရုံးကန်နေရချိန်မှာဈေးကွက်ထဲဝင်ရောက်လာတဲ့မြန်မာခေတ်ကိုကြိုဆိုလိုက်တဲ့အလင်းတန်းဂျာနယ်အက်ဒီတာချုပ်ဦးဝင်းငိမ့်က Journal တစ်စောင်ရဲ့အသက်ဟာစောင့်ရည်ထက်ကြောညာပေါ်မူတည်တယ်လို့သတင်းတော့ကောင်းမှလည်းသတင်းကောင်းမှပါလို့ဆိုပါတယ်။ဒါကြောင့်လည်းတက်တည်မှုအသက်ဆိုတာကဆောင်ရည်ဆိုတာထဲတော့ကျွန်တော်ကြည့်ကြော်ညာပါမယ်ကြော်သိပူကြည့်ပါတယ်ဒိန်ကောင်းလည်းဆိုလို့ရှိရင်ဒိန်ပြေပေါ်လာတယ်ဆိုလို့ရှိရင်အမေရာသာမောင်းဘက်ကနေရောက်လာတယ်ဒီမှာဒိန်တော့နားနေတယ်ဆိုတော့တားနေပါတယ်ဒီကိစ္စလေးတွေကအခုတော့ဒိန်လဲရတယ်ဆိုတာပြည့်စုံတယ်ဆန်းနေတော့တယ်ရှိပါတယ်ဆန်းနေတော့တယ်ပဲအတွေ့အကြုံရှိတဲ့ကလေးတွေနဲ့ကသူတို့လည်းမှာကင်မရာလုံးနဲ့တက်ဆက်လုံးပါလို့ရှိရင်တရင်ကြီးလိုရပြီလို့ထားပါတယ်။မမတို့လည်းမပေါ့ဘူး။တရင်ကိုဖြစ်ပေါ်ရဆိုရှင်။သင်္ချာစစ်စစ်မင်းကြီး။ရင်းနေတယ်ပါ့။တရင်ကိုထောက်ထားလို့ပြောမယ်။အဲ့မှာခံထားတဲ့တရင်တော်တွေကအဲ့မှာခိုင်းနေပြီ။ဟာ။သိစာလာမှအဲ့ဒီပွဲလို့မှသွားပြီ။ပြန်လာတဲ့ပုံမှာဒီရတာတင်းမဟုတ်ပါဘူး။ဘုရားတင်းတော့ဘူး။ဘုရားတင်းပြပေါ်နေတဲ့တင်းရမယ်ရှိတယ်ဆိုတော့ဒီချာအဲ့ဒီဘုရားလေးနဲ့